ကဲပေါ်တော်မူကြီးပြန်ပြီးတော့ပေါ်လာပြန်ပြီပေါ့နော်ဒီနေ့မှာတော့ဖုန်းလုံးကိုထပ်ပြီးတော့ review လုပ်ပေးတော့မှာလည်းဖြစ်ပါတယ်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ user review tag channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ဖုန်းတုံးကို review လုပ်ပေးမှာပေါ့နော်အဲဆိုတော့ review မလုပ်ခင်မှာကျွန်တော် one day အကြောင်းလေးအရင်ပြောချင်တယ်ပေါ့နော်ဘာလဲဆိုလို့ရှိရင်တော့ Truth of Dad ရဲ့ founder ကိုစိုးထွန်းသိန်းပေါ့နော်အဲဆိုတော့လွန်ခဲ့တဲ့5 6ရက်လောက်ကပဲဘဝတစ်ပတ်ကိုပြောင်းရွှေ့ကွယ်လွန်သွားတယ်ပေါ့နော်ဆိုတော့ကျွန်တော်เนี่ย personally အရန်ခင်တဲ့သူတော့မဟုတ်ဘူးအဲဒါပေမဲ့လည်းမြန်မှန်တမ်းမိရယ်ပွဲတွေမှာကျွန်တော်တို့တွေ့တယ်အဲကျွန်တော်တို့ဒီအတိုင်းဝိုင်းအချင်းချင်းမြန်မှန်တမ်းမိရယ်ခင်တယ်ပေါ့နော်အရန်ကြီးအဲ့လိုမျိုး deep ဖြစ်အောင်conversation တွေခက်များများနဲ့အရန်ကြီးခင်တဲ့ဆက်ဆံရေးတခုတော့မဟုတ်ဘူးဒါပေမဲ့လည်းကျွန်တော်တော်တော်လေးကိုစိတ်မကောင်းဖြစ်မိတယ်ပေါ့နော်ဘာလို့လဲဆိုတော့ bro ကသူကအရန်ကိုသူ့ရဲ့ viewer တွေအတွက်ကိုအရန်အားထည့်ပြီးတော့လောက်တာပေါ့နော်ဆိုကျွန်တော်တို့ဆိုအရန်ပင်ပန်းလို့ရှိရင်အဲ့လိုမျိုးနေ့စဉ်ရက်စားမလုံနိုင်ဘူးပေါ့နော်ဒါပေမဲ့ bro ကတော့သူကအများကြီးပို့ပြီးတော့လုံနိုင်တယ်ပို့ပြီးလဲအရန်ကိုစူးစမ်းရတဲ့ထဲမှာပါတယ်ပေါ့နော်ဆိုအဲ့ဒါကြောင့်ကျွန်တော်ကဒီနေရာနေပြီးတော့စင်မကောင်းဖြစ်ကြောင်းလေးလဲဟိုကြိုပြီးတော့ပြောချင်တယ်ပေါ့နော်ပြီးမှပဲကျွန်တော်တို့ဗီဒီယိုလေးကိုလုံရင်းလေးကိုဆက်တာပေါ့ဆိုတော့bro အနေနဲ့လဲဒါတကယ်ကိုစိတ်ထားကောင်းတယ်ကိုယ့်ရဲ့ viewer တွေပေါ်မှာလဲအရန်ကောင်းတဲ့သူတယောက်ဖြစ်တဲ့တော့အခုလိုမျိုးမထင်မှတ်ပန်နေဘွားတစ်ပါးကိုပြောင်းရွှေ့ကွယ်လွန်သွားတဲ့အတွက်ကြောင့်ဒါကျွန်တော်တို့လည်းများစွာမိသားစုနဲ့ထပ်တူစိတ်မကောင်းဖြစ်ရတယ်ပေါ့နော်ပြီးတော့ထပ်ပြောရမယ်ဆိုလို့ရှိရင်တော့ဒါ bro အနေနဲ့လည်းအရန်ကိုစိတ်ထားကောင်းပြီးတော့မြင့်မြတ်တဲ့သူဖြစ်တဲ့အတွက်ကောင်းရမွန်ရောရောက်မှာပါလို့ပြောရင်းနဲ့ပဲကျွန်တော်တို့ဒီ new video လေးကိုအခုပဲစလိုက်တာပေါ့နော်ကျွန်တော်လည်းဝင်မဲ့ဖုန်းကတော့ကျွန်တော်တိတ်ပြီးတော့မလုံးလုံးလေးလုံးထားမရှိတဲ့ဖုန်း brand ပေါ့နော် Huawei brand လေးကိုတော့ဒီနေ့မှာကျွန်တော် full review လေးတစ်ခုလုပ်ပေးမယ်ပေါ့နော်ဘာလဲဆိုလို့ရှိရင်တော့ Huawei ရဲ့ P60 ပေါ့နော်Huawei ရဲ့ P60 လေးကိုဒီနေ့မှာကျွန်တော် full review ပုံစံမျိုးလေးလုပ်ပေးမယ် long term ဆိုတာအထက်ကျွန်တော်အရန်ကြီးခက်ခြားခြားစမ်းထားတဲ့ဖုန်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်လက်ထဲမှာဒါတပတ်လောက်တောင်အချိန်မရခဲ့တဲ့ဖုန်းပေါ့နော်5 6ရက်လောက်နဲ့အပြီးစမ်းထားရတဲ့အတွက်ကြောင့်လိုအပ်ချက်လေးတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့လည်းကျွန်တော်အကောင်းဆုံးလေးတော့ recovery ဖြစ်အောင်တော့ပြောပေးမယ်ပေါ့နော်ဆိုတော့စပြီးပြောမယ်ဆိုတော့ big quality ဘိုင်းပေါ့နော် big quality ဘိုင်းကိုကြည့်မယ်ဆိုလို့ရှိရင်တော့တော်တော်လေးကိုသဘောကျတယ်ကျွန်တော်က Huawei ဖုန်းနေရဲ့ design language DNA နေနဲ့သူတိဆောက်ထားတဲ့ဖုန်းတိဆောက်ပုံကျွန်တော်တော်တော်လေးသဘောကျတဲ့ထင်မှာပါတယ်အဲ့ဒါကြောင့်ဒီဖုန်းရဲ့ဒီအနောက်ဘက်ကဒီဇိုင်းသွားထားတဲ့ပုံကင်မရာသွားထားတဲ့ပုံတုံးထားတဲ့ material အကုန်လုံးကဘာမှမပြောစရာမရှိဘူးအရင်တုန်းကထွက်ခဲ့တဲ့ဒါ P90 လို့ပြောနေတော့မှခက်ဆင်ဆင်ပုံစံဆိုတော့ခက်ဆင်ဆင်ဆိုတာအထက်ပြဟို material နဲ့ကန်ရတဲ့ hand feeling ပဲခက်ဆင်ဆင်ပေါ့နော်တကယ်တကယ်ဒီဒီဇိုင်းဘိုင်းမှာတော့တော်တော်လေးကိုကွဲလွဲသွားပြီလို့ပြောလို့ရတယ်တော်တော်လေးကိုသဘောကျဖို့ကောင်းတယ်ပေါ့နော်တော်တော်လေးကိုလည်းမိုက်တယ်ကျွန်တော်ကသဘောကျတယ်အဲဆိုတော့အနောက်ဘက်ကဒီဇိုင်းကဘာမှအပြည့်ပြောစရာမရှိဘူးကျွန်တော်ကတော့သဘောကျတယ်ဒါပေမဲ့လည်းတရားတယောက်က personal preference ကမတူတဲ့အတွက်ကျွန်တော်သဘောကျတယ်ဆိုပေမဲ့လူတိုင်းလည်းကြားချင်မှကြားမယ်ပေါ့နော်အဲဒါကြောင့်ကျွန်တော်ကြားတယ်ဆိုတာအတူများတယ်မကြားနိုင်ရတော့ကြောင်းဒါကတော့ကိုယ့်ရဲ့ဒီအမြင်ပေါ်မှာလည်း moodie လို့ပြောရင်းနဲ့ပဲဒါဒီဇိုင်းဗီဒီယိုလေးကိုစပြီးတော့ကျွန်တော်ပြောလိုက်တယ်ပေါ့နော်နောက်ထပ်တစ်ပိုင်းနေနေဆိုလို့ရှိရင်တော့အနောက်ဘက်ကကန်ရတဲ့ hand feeling ပေါ့နော်တော်တော်လေးကိုချောတယ်ဒီဖုန်းကအဲ့လိုမျိုးအနောက်ဘက်ကခက်ချောချောကြီးဖြစ်နေတာကြီးတော်တော်ကြီးကိုခံစားရတယ်ပေါ့နော်အဲ့ကြောင့်မလို့တေးကြရတဲ့ခုကဒီဖုန်းကိုကင်မယ်ဆိုတော့ cover တက်3မောက်ရလိမ့်မယ် cover မတက်ဘူးဆိုလို့ရှိရင်တော့ဖုန်းကဘယ်နဲ့ကွဲမလဲဆိုတော့ကိုကတူတွက်ထားလို့အောင်ရတဲ့အနေအထားတစ်ခုတည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဒီဗီဒီယိုရိုက်နေတဲ့အချိန်မှာတော့မှပဲဒီ video ကိုရိုက်နေရင်းနဲ့အဲ့ဒီဖုန်းကတစ်ချိန်လုံးလွတ်ကျခြင်းလို့ဖြစ်နေလို့မနေ့ကကင်ပြီးတော့ရိုက်ထားရတယ်ပေါ့နော်အဲ့လိုထိအခြေအနေဆိုးတဲ့အတွက်ဒီဖုန်းကိုကင်မယ်လို့ကွာဆုံးမြတ်ချက်ချရတယ်ဆိုလို့ရှိရင်တော့ cover လေးတက်သုံးမှုတော့ကျွန်တော်ကတော့အကြံပေးခြင်းနဲ့ဒါကတော့တစ်ပိုင်းပေါ့နော်ပြီးတော့သူ့ရဲ့ဒီ body big quality မှာနောက်ထပ်တစ်ပိုင်းနေနေကကျတော့သူက water resistant တော့ဖြစ်တယ် IP68 ပါတာပေါ့နော်ဆိုတော့မိုးဆိုတာရေဆိုတာတွေတော်တော်လေးကိုခံနိုင်တယ်လို့ပြောလို့ရတယ်ဒါလေးကလည်းတော်တော်လေးသဘောကျဖို့ကောင်းတယ်ပေါ့နော်အဲကျွန်တော်ကအခုနောက်ပိုင်းမိုးရေရေထဲမှာအဲ့လိုမျိုးသွားလေးသွားတာရှိတယ်ဒါခါကျရင်အလုပ်ကိစ္စနဲ့ ठी မပါဝါတာတော့ဘာလို့ပေါ့နော်ဒါခါကျရင်မိုးကနေပြန်လာတာမျိုးတွေပါလေရှိတတ်တယ်အဲ့လိုမျိုးပြန်လာတဲ့အချိန်ကြလို့ရှိရင်ကိုယ့်ဖုန်းကရေဆိုခံနေတယ်ဆိုရင်တော့အကြောင်းမဟုတ်ဘူးရေဆိုမခံတဲ့ဖုန်းဆိုလို့ရှိရင်တော်တော်လေးကိုစိတ်ညစ်ရတယ်ပေါ့နော်ဘာလို့လဲဆိုတော့ကိုကဒီဖုန်းကိုဘာမှထည့်လို့ထည့်ရမှာမသိဘူးကြောပွေထည့်ထည့်မယ်ဆိုလို့ရှိရင်လည်းရေဆိုမလားဘောင်းမြေထည့်ထည့်ရင်လည်းရေစိတ်မျိုးဝင်ဝါမလားအဲ့လိုမျိုးစိုးရိမ်နေရတာဖြစ်တဲ့အတွက်ကျွန်တော်ကဥနောက်ပိုင်းရေဆိုခံတဲ့ဖုန်းလေးတွေကိုပို့ပြီးတော့ prefer ဖြစ်တယ်ပေါ့နော်အကြောင်းမလို့ဒီဖုန်းကရေဆိုခံတဲ့အတွက်ဒီနေရာမှာလည်းအဆင်ပြေလို့ပြောလို့ရတယ်ပြီးတော့အရေးကြီးတဲ့အပိုင်းဖြစ်တဲ့ဘေးနားကဘတ်တန်တွေကိုဆက်ပြီးတော့သွားလိုက်မယ်ပေါ့နော်ဘေးနားကဘတ်တန်တွေကိုကြည့်မယ်ဆိုလို့ရှင်လည်းတော်တော်လေးကိုနှိပ်ရတာအဆင်ပြေတယ်အရန်ကြီးမာတောင်နေရာလည်းမဟုတ်သလိုပျော့ပြောင်းနေရာမျိုးလည်းမဟုတ်ဘူးပေါ့နော်သူ့အနေနဲ့သူအဆင်ပြေလို့ပြောလို့ရတယ်ပြီးတော့အရှိဘက်က display ပေါ့နော်အရှိဘက်က display ကတော့ curved display ကိုတောင်းထားပေးတယ် 6.67 inches အကျယ်ရှိတဲ့သူက LDPO OLED panel ကိုတောင်းထားပေးတယ် 120Hz refresh rate ရတယ်ပေါ့နော်ပြီးတော့ display panel ကကျတော့သူက WQHD တော့မဟုတ်ဘူး 1.5K resolution လောက်တော့သူကထွက်တယ်ပေါ့နော် display panel ကဘာမှအပြည့်ပြောစရာမရှိ
ရှိဘူးသူရဲ့ cup ထားတဲ့ cup တွေအရ4ဘက်လေးရံ draw လေးကိုညီတယ်လို့ပြောလို့ရတယ်အဲကြောင့်မလို့သုံးပါတာ draw လေးကိုလက်ထက်မှာဟိုအရန်ကို premium feeling အပြည့်အဝခံစားရတယ်လို့ပြောလို့ရတယ်ဗောနော draw လေးကိုသဘောကျဖို့ကောင်းတယ် display panel ကိုလည်းကျွန်တော် draw လေးကိုသဘောကျတယ်ပြီးတော့သူက OLED ဖြစ်တဲ့အတွက်ကြောင့် under display fingerprint ရတယ် ultrasonic လို့ပြောတော့မဟုတ်ဘူးဗောနော optical ကိုပဲသုံးထားပေးတယ်ဘာပဲပြောသူ့ရဲ့ fingerprint ကလည်းမြန်တယ် accurate ဖြစ်တာဖြစ်တဲ့အတွက်ဒီညမှာလည်းစိတ်တိုင်းကြတယ်သဘောကျဖို့ကောင်းတယ်လို့ပြောလို့ရတယ်ဆိုတော့ကျွန်တော်မကြိုက်တာလေးတော့ရှိတယ်အဲ့ဒါတော့နောက်မှဆက်ပြီးတော့ပြောပြမယ်ပေါ့နော်ပြီးတော့နောက်တစ်ပိုင်းနဲ့ဆက်သွားရမယ်ဆိုလို့ရှင်တော့ performance ပိုင်းပေါ့ performance ပိုင်းကိုကြည့်မယ်ဆိုလို့ရှင်လေသူက Snapdragon 8 Plus Gen 1ကိုသုံးထားပြီးတယ် performance ကဘာမှပြောပြောစရာမရှိဘူးကျွန်တော်အခုစမ်းကြည့်တော့ဆိုလို့ရှင်တော့ညာဒီလိုကအခုနောက်ပိုင်းတော့နည်းနည်းလေးမိုးရွာတာဆိုတော့အရင်ကြီးတော့မပူဘူးပေါ့နော်ဒီလိုအနေထားမျိုးမှာဒီဖုန်းကိုစမ်းကြည့်ရတော့ဆိုလို့ရှင်တော့ဖုန်းကတော်တော်လေးကိုဟို stable ဖြစ်တယ်လို့ပြောလို့ရအရင်ပူတက်လာတာမျိုးတွေပါလည်းမရှိဘူးပေါ့နော်ဒီဘိုင်းမှာလည်းစိတ်ချသာဖို့ကောင်းတယ်ကျွန်တော်တော့သဘောကျတယ်ဆိုတော့အရင်ကြီးမပူလာတာဖြစ်တဲ့အတွက်ကိုယ် game ပဲဆော့ဆော့ daily usage ပဲတော်တော်စိတ်တိုင်းကြရတယ်စိတ်သွားရင်ကိုယ်ပါလေလည်းပြောလို့ရတယ်ပေါ့နော်ဒါပေမဲ့တခုရှိတာက तू က curve display ဖြစ်တဲ့တော့ကြောင့် game တွေပါလေဆော့မယ်ဆိုလို့ရှင်တော့ pan rejection တစ်ချက်တစ်ချက်မကောင်းမဲနဲ့သွားညိတာမျိုးတွေတော့ရှိတတ်တယ်အဲ့ဒါလေးတွေကတော့ဒါ curve display မှာဖြစ်နေကြဆိုတော့ဘာမှတော့အပြစ်ပြောကြတာမရှိဘူးဒါပေမဲ့လည်းကိုယ်က game တွေကိုကိုယ်ကဒီဖုန်းနဲ့တေချာ sort တဲ့သူဆိုလို့ရှင်တော့အဲ့လိုမျိုး pan rejection မကောင်းလို့တော်တော်ပြီးတော့ညှိနေတာမျိုးကြတော့တိတ်အဆင်မပြေဘူးလို့တော့ထင်တယ်ပေါ့နော်အဲ့ဒါလေးတစ်ခုပဲ discipline နဲ့ပတ်သက်ပြီးတော့ပြောစရာရှိရဲ့အကျန်တဲ့ဘိုင်းတွေမှာဘာမှအပြည့်ပြောစရာမရှိဘူးတော်တော်လေးသဘောကျဖို့ကောင်းတယ်လို့ပြောလို့ရတယ်ပြီးတော့ဒီကောင်က stereo speaker ဖြစ်တယ်ဆိုတော့အတန်းကျတော့အပေါ်နဲ့အောက်နဲ့က balance ဖြစ်တဲ့တော့လို့ဖြစ်တယ်ဆိုပေမဲ့အောက်ကတော့သူက60ရာနှုန်းလောက်ထွက်တယ်အပေါ်ကတော့40ရာနှုန်းလောက်ထွက်တယ်ပေါ့နော်ဆိုတော့အတန်းအကျယ်ဆုံးထိထားလိုက်မယ်ဆိုလို့ရှိရင်တော့distortion မဝင်ဘူးဆိုပေမဲ့နည်းနည်းလေးဝင်ခြင်းတလူလူလေးတော့ရှိတယ်ဒါပေမဲ့တော်တော်လေးကိုတော့ speaker quality ဘိုင်းမှာလဲကောင်းတယ်အားရဖို့ကျင်းတတ်ဖို့ကောင်းတယ်လို့ပြောလို့ရတာပေါ့နော်ပြီးတော့ battery ဘိုင်း battery မှာကျတော့ hardware တွေကကိုလိုကွန်လန်လုံနေကြပုံစံအတိုင်းပဲပေါ့နော်4815ဆိုတဲ့ battery ကိုထည့်ထားပေးတယ်4800ဆိုတဲ့4800 5000ဆိုတဲ့5000ပေါ့နော်အဲ့လိုမျိုး hardware ကဘယ်တော့မှဆိုဂျားမှာကက်လန်ကြီးတွေလုတ်တက်တဲ့အနေထားရှိတဲ့အတွက်အပြစ်တော့မပြောချင်ဘူးဒါပေမဲ့လည်း4815နဲ့မလိုက်တဲ့ battery performance ဆိုတော့သူ့စီကနေပြီးတော့ကျွန်တော်တို့မျှော်လင့်လို့ရတယ်ပေါ့နော်တရက်တာတော့လုံလောက်အောင်တော့ AC ခံတယ် hardware မှာကျွန်တော်အတားအကျတစ်ခုကအဲ့ဒီ battery ဘိုင်းပေါ့နော် battery တော်တော်လေးအခန့်အောင်တွေးရတယ်သူကအဓိကကတော့သူ့ရဲ့ဒီ harmony os ကတော်တော်လေးကိုကောင်းတာကိုတွေးရတယ်ပေါ့နော်ဆိုတော့အဲကြောင့်မလို့အဲ့ဒီဒီ os တွေရဲ့နောက်ကနေလိုက်ပြီးတော့လုံပေးတဲ့အပိုင်းကဒီဖုန်းမှာတော်တော်လေးကိုအားကောင်းတာဖြစ်တဲ့အတွက်ဘက်ထရီတော်လေးကိုခံတာကိုတွေ့ရတယ်တရက်တာကိုလုံလောက် AC သုံးလို့ရတယ်ဥမာမနက်9:00လောက်ကစပြီးတော့ 100% နဲ့သုံးမယ်ဆိုလို့ရှိရင်ညနေ9:00-6:00လောက်ဆိုလို့ရှိရင်တော့ဘက်ထရီက40လောက်တော့အောက်ထည့်ကျန်တယ်ပေါ့နော်ဘာပဲပြောအဆင်ပြေတယ်တော်တော်လေးကိုအားခံတယ်လို့ပြောလို့ရတယ်ဒီလိုမျိုးဖုန်းလုံးအနေနဲ့ဆိုလို့ရှိရင်ပေါ့နော်ပြီးတော့အပြင်သွင်းမယ်ဆိုလို့ရှိရင်တော့ 66W fast charge ကိုဘူးထဲမှာတစ်ခါရဲထည့်ထားပေးတယ်ပြီးတော့ဒီ wireless နဲ့သွင်းမယ်ဆိုလို့ရှိရင်တော့ဒါ 55W ထိသူက wireless charging နဲ့သွင်းလို့ရတယ်ပေါ့နော်ဘာပဲပြောကြိုးပဲတက်သွင်းသွင်းဖြုတ်သွင်းသွင်း wireless နဲ့ပဲသွင်းသွင်းဒါကတော့အဆင်ပြေတာဖြစ်တဲ့အတွက်ဒီညမှာလည်းအပြည့်ပြောစရာမရှိဘူးတော်တော်လေးသဘောကျဖို့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ပြီးတော့ haptic motor ပေါ့နော်ဆိုတော့hardware တွေမှာကျွန်တော်အရင်တော့ haptic motor နဲ့ပတ်သက်ပြီးအရင်အားမရခဲ့ဘူးဒါပေမဲ့ဒီဖုန်းမှာတော့ haptic motor လေးကမစိုးဘူးအားရဖို့ကောင်းတဲ့ထင်မှာပါတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ဒီ personal favorite haptic motor company နဲ့တခြားဒီဖုန်း brand တွေနဲ့ရှင်မယ်ဆိုလို့ရှင်တော့နည်းနည်းလေးလိုအပ်ချက်တော့ရှိတယ်ဒါပေမဲ့လည်းသူ့ haptic motor တော်တော်လေးကိုကောင်းနေဖြစ်တဲ့အတွက်စိတ်တိုင်းကြရဲအဆင်ပြေလို့ပြောချင်တယ်ပေါ့နော်ပြောဟုတ်ပြီကျွန်တော်တို့အကုန်လုံးစောင့်စားနေတဲ့ဒီဘိုင်းနဲ့နောက်ထပ်ဒီဘိုင်းဖြစ်တဲ့ကင်မရာဘိုင်းပေါ့နော်ကင်မရာကတော့အကုန်လုံးတည်ကြတဲ့အတိုင်းပဲ Huawei ကသူက Leica နဲ့လက်တွဲဖြုတ်လိုက်ပြီပေါ့နော် Leica က Xiaomi ဘက်ကိုရောက်သွားပြီပေါ့ဆိုတော့ကင်မရာဘိုင်းမှာဘလိုနေလဲဆိုလို့ရှိရင်တော့Huawei ကဒီ Leica စီကနေပြီးတော့ပညာရေးတော်များကိုစီးပူးလေးလာတင်ယူခွင့်ရလိုက်တယ်လို့ကျွန်တော်ကတော့မြင်တယ်ဘာလို့လဲဆိုတော့ကင်မရာ look and feel ရေအကုန်လုံးက Leica နဲ့ပေါင်းတော့အတိုင်းငွေသက်တွေကြံတော့မယ်ကောင်းတော့မယ်ပေါ့နော်ဘာမှအပြည့်ပြောစရာမရှိဘူးတခုတော့ရှိတာပေါ့နော် Leica နဲ့ပေါင်းတာတော့ရတယ်တချို့ချို့တော့နည်းနည်းလေးပူကြည့်ကောင်းတယ်ဆိုတဲ့အပိုင်းလေးတော့နည်းလေးလျှော့သွားတဲ့အပိုင်းလေးတော့ကျွန်တော်ကတော့မြင်တယ်အဲ့ဒါလေးတခုပဲပြောပြောစရာရှိတယ်ကျန်တာတွေမှာတော့ကင်မရာ quality တော်လေးကောင်းတယ်လို့ပြောလို့ရတယ်ပြီးတော့ selfie camera ကတော့နည်းနည်းလေးတော့နဲတယ်ပေါ့နော်30 megapixel ပဲပါတယ်ရိုက်ကြည့်တော့ဆိုလို့ရှင်တော့ selfie camera ကကောင်းတယ်ဒါပေမဲ့လည်းဟိုအရန်ကြီး selfie camera အားရတဲ့ထင်မှာတော့မပါဘူးနည်းနည်းလေးဆွဲပြီးတော့ပြင်လိုက်တယ်ဆိုတဲ့ပုံစံမျိုးလေးခံစားရတယ်ပေါ့နော် natural ပြောမယ်ဆိုတော့ natural အရန်မဆန်ဘူးပေါ့နော်အဲကြောင့်မလို့ selfie ကိုတော့ကျွန်တော် app ပိုင်းတိတ်ပြီးတော့သဘောမကျဘူးအနောက်ဘက်က camera ဆိုလို့ရှင်တော့ तू ကvideo quality မှာကြည့်မယ်ဆိုလို့ရှင်တော့ तू ကအမြင့်ဆုံး 4K 60 frame per second ထိတော့ရိုက်လို့ရတယ်ဒါပေမဲ့ तू က 8K ထိတော့မရဘူးပေါ့နော်ဒါပေမဲ့လည်း 4K 60 ကြောင့်မှလုံလောက်နေပါပြီဆိုတော့ 8K ကတော့ကျွန်တော်အနေနဲ့တော့မလိုဘူးအကြောင်းမလို့ဒီဖုန်းနဲ့ vlogging တွေပါလေယူမဲ့သူတွေအတွက်ကတော့ပို့ပြီးတော့အဆင်ပြေလို့ပြောလို့ရတယ်ဒါပေမဲ့ဒီညမှာတခုပြောလို့ရှိတာက
back camera နဲ့ yay မှာပဲအဆင်ပြေမှာပေါ့နော် front camera နဲ့ဆိုလို့ရှိရင် vlogging view ကတိတ်အဆင်မပြေဘူးအဓိကကတော့သူက 1080p ကိုပဲပေးရိုက်လို့ပေါ့နော် selfie နဲ့ yay မှာဆိုရင်အဲ့ဒါတစ်ချက်တော့ရှိတယ်ဟုတ်ပြီနောက်ထပ်စိတ်ဝင်စားနေကြတဲ့အပိုင်းတွေဒါတစ်ပိုင်းပေါ့နော်ဒီဖုန်းကိုဝယ်မယ်ဆိုလို့ရှိရင် hardware လို့ပြောလိုက်ပြီဆိုတာနဲ့အကုန်လုံးလက်တွန့်ကြတဲ့အပိုင်းကတော့ Google Play Service မရတဲ့အပိုင်းပေါ့နော် emotional damage ဆိုတော့ဒီဖုန်းမှာလည်း Google Play Service ကမရဘူးအာဆိုတော့ဘယ်လိုလုပ်ရမလဲပေါ့နော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ခုစမ်းကြည့်တော့ဆိုလို့ရှိရင်တော့ website ကနေဝင်ပြီးတော့အဲ့လိုမျိုးတွင်းနေဆိုလို့ရှိရင်တော့အဆင်ပြေသွားတယ်အာကျွန်တော်လည်းဟိုဒီမျိုးဟိုကျွန်တော်ညီလေးတယောက်ကသူကအဲ့ဒီ software တွေပိုင်းလုပ်ပေးတာကျွမ်းတယ်ဗျာဆိုတော့သူကနေတစင်ကျွန်တော်ကထည့်လိုက်တာဖြစ်တဲ့တော့ကြောင့်ကျွန်တော်တို့ကလွယ်ကူလို့အဆင်ပြေသွားတယ်ဒါပေမဲ့လည်းဟိုပုံစံပြောရမယ်ဆိုရင်တော့အရင်ကြီးအဲ့လိုမျိုး seamless ဖြစ်ပြီးတော့ original ပါတဲ့ဖုန်းတွေတော့အဆင်မပြေဘူးပေါ့နော်အဲ့ဒါတခုတည်းနဲ့ကျွန်တော်ကတော့ဒီဖုန်းကိုရွေးချယ်ပြမယ်တော့မထင်ဘူးပြောဈေးရလည်းမသေးဘူးလေဈေးရလည်းဒါ15သိန်းဝင်ငွေ15သိန်းအထက်လောက်ရှိတာဟုတ်ဒီလိုဖုန်းလုံးအနေထားမျိုးမှာကြတော့ရွေးချယ်ရတာတော်တော်လေးတော့လက်ပေါက်ကတ်တယ်ခက်လဲခက်တယ်လို့ပြောလို့ရတယ်အကြောင်းမလို့ကျွန်တော်ရွေးခိုင်းနေဆိုလို့ရှင်တော့ကျွန်တောက Google Play Service မပါတာတခုတည်းနဲ့ရင်ကျွန်တော်တို့ကအရန်အစင်မပြေတဲ့အတွက်ကျွန်တော်က view ပြမယ်တော့မထင်ဘူးဒါပေမဲ့ကိုက Google Play Service ကိုအစားအုံးနဲ့အရန်ကြီးအားမပြုတဲ့သူတိတ်မတုံးတဲ့သူဆိုလို့ရှင်တော့ဒီဖုန်းကတော်တော်အော်ရောင်းတော့မတော်တော်လေးကိုပါဖက်ဖြစ်တဲ့ဖုန်းလုံးလို့ပြောရင်းနဲ့ပဲဒီနေ့ဗီဒီယိုတော်လောက်ပါပဲကြည့်ရှုအားပေးကြတဲ့တဦးတယောက်ချင်းစတဲ့ကျွန်တော်ကျေးဇူးများတင်ပါတယ်ဖီလစ်ပါကျွန်တော်ရဲ့ဗီဒီယိုတွေကြည့်ရှုမယ်ဆိုလို့ရှင်တော့ VPN လေးခံပြီးတော့ကြည့်ရှုဖို့အတွက်မေတ္တာရပ်ခံကြပါတယ်ကျွန်တော်ခုနကပြောသလိုပါပဲကြည့်ရှုပေးကြတဲ့တဦးတယောက်ချင်းစတဲ့ကျေးဇူးများတင်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြာမှာပြန်လည်ဆုံးဖြတ်ကြတာပါ